ကျွန်တော်တို့ဒီ set ကတော့နော်ကျွန်တော်တို့ ES Institute Production နာမည်နဲ့ကျွန်တော်တို့ TSC ចောင်းသားရထုတ်နေတဲ့1000 VA inverter ပေါ့နော်အဲ့တော့ဒီ set ကကျွန်တော် customer တယောက်အပေါင်းတို့မှာချိန်မိပြီးတော့ခြာချင်းတွင်းလိုက်တာအထဲမှာ circuit ပိုင်းတွေလောင်သွားတယ်ကျွန်တော်တို့ကျိုးတွေပိုင်းထိခိုက်သွားတာပေါ့နော်ဒါကျွန်တော်တို့ပြန်ပြီးတော့ repairing လုပ်ထားပါတယ်ဒီ human error ကိုတော့ကျွန်တော်တို့အာမခံထဲမှာမပါပါဘူးဒါကြောင့်မို့ကျွန်တော်တို့တတ်နိုင်လို့ပြန်လည်ပြင်ဆင်ပေးပါတယ်ပြင်ဆင်တဲ့အခါမှာ customer တောင်းဆိုချက်အရသူကဘာလုပ်လဲဆိုလို့ရှိရင်ကျွန်တော်တို့အပေါင်းတို့မှချက်ရင်ဘယ်တီအပေါင်းတို့မှချက်ရင်စာကိအလုံးမလုံးအောင်အတန်အချက်ပြအောင်ဆိုကျွန်တော်တို့ဒီမှာ power relay တစ်လုံးကိုကောက်ထည့်လိုက်ပါတယ်ဒါ power relay ပေါ့နော် power relay သူ့ရဲ့လုံဆောင်ချက်ကျွန်တော်ရှင်းပြပေးပါမယ်အဲ့တော့ဘယ်တီအပေါင်းတို့မှန်ရင်ဒီ relay ကဆွဲထားမယ်မှားလို့ရှိရင် relay ကိုလွှတ်ချလိုက်ပြီးတော့အတန်အချက်ပြအောင်ကျွန်တော်စီစဉ်ထားပါတယ်နော်ကျွန်တော်ညီလေးတယောက်ကဘယ်တီအပေါင်းတို့ချိန်ပါမယ်အပေါင်းတို့ချိန်လိုက်ပါမယ်နော်မှန်အောင်ချိန်လိုက်မယ်ဒီကမှန်အောင်ချိန်မယ်ခဏလေးနော် relay ဆွဲတော့ကျွန်တော်ပြပါမယ်ခဏလေးသာမတည်နေတော့ရလေမှန်အောင်ချိန်မယ်ရလေတစ်ချက်ရလေဆွဲသွားပြီတွေ့မယ်နော်ရလေဆွဲသွားပြီပြန်လွှတ်မယ်အဲရလေဆွဲထားမယ်ဇက်လိုက်ချိန်ထားလိုက်မယ်အဲဒါဆိုရင်ရလေဆွဲထားတဲ့အတွက်ကျွန်တော်စက်ကြီးအလုံးလုံးနေပြီပေါ့နော်အင်ဗာတာမောင်းကြည့်မယ်အင်ဗာတာမောင်းပြီပေါ့နော်ဟုတ်ပြီဒါကျွန်တော်ပုံမှန်တိုင်းဆက်ပြီးအလုံးလုံးနေပါတန်ကလေးတန်လေးကြားရတယ်ဟုတ်ပြီအင်ဗာတာပြန်ပိတ်မယ်ကျွန်တော်ဘက်ထရီကိုမှားချိတ်ကြည့်အောင်နော်ဘက်ထရီကိုမှားချိတ်ရင်ဘယ်လိုဖြစ်လာမလဲဆိုကြည့်မယ်နော်ဖြုတ်လိုက်မှန်တော့ဖြုတ်လိုက်နော်မှားပြီးတက်မယ်နော်မှားပြီးတက်ရင် circuit ပိုင်းကအလုံးမလုပ်ဘူးဒါပေမဲ့အဲ့ဒီချိန်မှာမိပြီးတော့ charging တွင်းလိုက်လို့ရှိရင်ဒီအထက်မှာရှိတယ်နုတဲ့ circuit တွေပြတ်တော့တာပဲနော်မှားပြီးချိတ်လိုက်မယ်ဒီမှားချိတ်လိုက်မယ်ဒီမှာကျွန်တော်အတန်အချက်ပေးနေပါပြီနော် relay ကလည်းမဆွဲဘူးဒါကြောင့်မို့ဒီထဲကိုဘာလျှက်ဆင်မှမရောက်ပါဘူးအမှန်လေမောင်းလို့မရပါဘူးနော်ဘိုးမီတာလည်းမတက်ဘူးကျွန်တော်ဒီလို customer ရဲ့လိုအပ်ချက်ရအောင်ကျွန်တော်စီစဉ်ပေးလိုက်ပါတယ်ပြန်ဖြုတ်လိုက်မယ်နော်